မြတ်စွာဘုရားရဲ့ခြေတော်ရာအစ်စ်နှစ်ခုအပြင်မှာဖူးတွေ့နိုင်တော့မှာဖြစ်ပါတယ်။မြောက်ဦးဆရာတော်ဘုရားကြီးရဲ့ကောင်းမှုကြောင့်မကြာခင်မှာဖူးမြော်ခွင့်ရရှိတော့မယ်။မြတ်ဗုဒ္ဓရဲ့မဲ့ဤခြေတော်ရာအစ်စ်နှစ်ခုဖြစ်ပါတယ်။ကဘာပေါ်ရှိဆက်တော်ရာ12ခုရှိတဲ့အနက်တစုတည်းသောညာဘက်ဆက်တော်ရာဖြစ်နေတော်မူခြင်းလူသူအရောက်ပေါက်နေပြီးစိတ်ညင်အီချမ်းတဲ့အရက်မှာရှိပြီးမူလအတိုင်းတွေ့နိုင်ခြင်းတစ်ချိန်တစ်ခေါက်ဖူးမြော်ပြီးရင်အချိန်ချိန်ဖူးမြော်လိုခြင်းလူကြီးတိတ်တဲ့အခါကြီးရက်ကြီးလာပြင်းနေညတွေမှာကလုံးနဂါနတ်ကြာဒေဝါတွေလာရောက်ဖူးမြော်တယ်လို့ယူဆရတဲ့ထွန်းလင်းတဲ့လူပုဂ္ဂိုလ်တွေကိုမြင်တွေ့ရတဲ့ချင်းတပေါင်းတကူကစုံလာတွေရဲ့လာပညာရောက်ခံဒီညတွေမှာခြေတော်ရာတရားနေရာမှာယုံကြည်တော်တွေကုမြင်တော်မူတာကိုငားမိုင်အကွာရှိတောင်ပေါ်ရာထဲကပင်ဖူးတွေ့နိုင်ခြင်းဆက်တော်ရာအနီတွေ့ရှိရတဲ့ကျေးငှက်တိရိစ္ဆာန်များနဲ့ငားများကိုအန္တရာယ်ပြုမိရင်ချက်ချင်းလက်ငယ်ပြန်ပြီးဘေးဒုက္ခခံရခြင်းဆက်တော်ရာကိုမသိမ့်လျှော်တဲ့ပြုမှုတွေနဲ့ရစ်ပူစော်ခဲ့ကြတာကြောင့်လူမျိုးတစုလုံးဘေးအဆိုးကြုံကပျောက်ကွယ်သွားရတဲ့အကြောင်းအရာတွေလည်းရှိခဲ့ပါတယ်။မြတ်စွာဘုရားရှင်ရဲ့ဗျာဒိတ်တော်တရားနေရာဖြစ်ပြီးမြင့်မြတ်တဲ့နေရာဖြစ်ခြင်းဖူးမြင်ရသူရဲ့စိတ်နှလုံးအေးချမ်းပြီးကြီးညိုမဆုံးဖြစ်ရခြင်းဗုဒ္ဓဘုရားရှင်ရဲ့ဆက်ခြေတော်ရာအစစ်ဖြစ်တော်မူခြင်းခြေတော်ရာကိုပူဇော်ရင်ချက်ချင်းလက်ငယ်လောကီလောကုတ်တရားအကျိုးစီးပွားဒိဋ္ဌခံစားဆန်ဆန်ရခြင်းစားတဲ့ထူးထူးသောအံ့ဖွယ်ဆံပြတော်မူတဲ့ဆက်ချီတော်ရာဖြစ်ပါတယ်။ဒီလိုဆက်တော်ရာတွေကိုအခုခါကျေးဇူးရှင်မြတ်ဦးဆရာတော်ဘုရားကြီးကလမ်းမဆက်သွယ်သွားလာရေးအထူးကောင်းမွန်စေဖို့နဲ့တရားဒဂမတွေစိတ်ထင်းထင်းသာသာဖူးမြော်နိုင်ကြစေဖို့တသနာပြုဆောင်ရွက်နေတယ်လို့သိရပါတယ်ဗျာ။